ကျွန်တော်လည်းအိမ်တော်ကြပြီတော့ကျွန်တော်ရင်သွေးများနဲ့ပျော်ရွှင်စားနေပြပါတယ်ဒါကလေးကိုသူကနေပြီတော့တကယ်ဟုတ်ရဲ့လားအမှန်ဟုတ်ရဲ့လားဆိုတာသူစဉ်းစားပြီးတော့သူကြည့်ပါသေးတယ်ကျွန်တော်သတိရသေးတယ်အဲသူတေချာမဖြစ်ပဲလေဟာကျွန်တော်တို့အိမ်တော်ကြတာတကယ်ဟုတ်တယ်ဆိုတာသူသိလိုက်ရတဲ့အခါမှာကောင်းမွန်မလို့ဆက်ပြီးပြန်သွားပါတယ် ပြန်တော့မကြခင်ချိန်မှာသူလဲအိမ်တော်ယူလိုက်ပါတယ်ခင်ဗျဟိုအဲ့ဒီချိန်ကစပြီးတော့သူဘယ်မှာရှိလဲဆိုတော့ကျွန်တော်မသိတော့ပါဘူးသူဘယ်မဲ့ဒီကနေ့မှလဲဖန်သားပြီးမဝနေစောင့်မျှော်ချီရှူအားပေးနေမလားတော့လဲမသိဘူးခင်ဗျကျွန်တော်လဲနေရင်းနဲ့တခါတလေသူ့ကိုလွမ်းဆွတ်တဲ့ချိန်လေးတွေရှိပါတယ်လွမ်းပါတယ်အဲ့ဒီခါမှာ ကျွန်တော်တခြင်းလေးကောက်ရေးပါတယ်ဒီတခြင်းလေးဟာကျွန်တော်နမ5ပဲလို့သတ်မှတ်ပါတယ်အဓိကတခြင်းလေး5ပုံပေါ်လေးเนาะကြားမှာတော့ပတ်သက်တဲ့တခြင်းလေးတွေအများကြီးရှိပါသေးတယ်ဒါတွေကျွန်တော်မဆိုတော့ပါဘူးပြောချင်တာကကျွန်တော်မြန်မာပြည်သိန်းတန်ဟာရိုးရိုးသားသားရှင်းရှင်းလင်းလင်းလေးပဲအားလုံးပဲခွင့်ပြုခြင်းနဲ့ကျွန်တော်ပြောခြင်းဖြစ်ပါတယ်ကျွန်တော်ရဲ့ခြေစနီးရဲ့ခွင့်ပြုချက်လည်းရှိပါတယ် တချင်းတွေရဲ့သမိုင်းကြောင်းကိုကျွန်တော်မကွယ်လွန်ခင်ဖြစ်စီစဉ်တာလေးကိုကျွန်တော်ရိုးရိုးအသိပေးခြင်းပဲဖြစ်ပါတယ်တခြားပါရွေကျမ်းမှာမရှိပါဘူးဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့တချင်းလောကမှာစီကျူခေတ်ကလည်းနာမည်ကြီးခဲ့တဲ့တချင်းတွေအများကြီးပါပဲမန်းတောင်ရိတ်ခိုးဆိုလို့ရှိရင်ကျွန်တော်တို့တေးရေးပုဂ္ဂိုလ်ကြီး၃ဦးရေးတယ်လို့ကျွန်တော်သိရပါတယ်နော်ဥမာရွှေမင်းကန်ဆိုလို့ရှိရင်န
ကျွန်တော်ရဲ့စီလီယိုလောကမှာလည်းကျွန်တော်ရှင်နေကဒီတကယ်ဖြစ်ဖြစ်ပေါ်မှာနာမည်ကြီးတာပဲများပါတယ်ဒါလေးပါပဲသိစေချင်တာပါ Ajinna chiye ne yada gredui abe ma
Alô, amor.